ိုင်းနိုင်ငံရေးသမိုင်းမှာတော့ရွေးကောက်ပွဲအနိုင်ရထားတဲ့ Move Forward Party ကတော့လက်ရှိချိန်မှာအခက်အခဲတစ်ခုကိုရင်ဆိုင်လိုက်ရပြန်ပါပြီ။ဒါကတော့တခြားမဟုတ်ပါဘူး။အထက်လွှတ်တော်အမေရိကန်ကပီတာကိုမဲမပေးတော့ဘူးလို့ပြောပါတယ်။ထိုင်းအထက်လွှတ်တော်မှာဒီကအဖြစ်စစ်တပ်ကကြောထောက်နောက်ခံပြုထားတဲ့အမတ်ဦးရဲ့အများအပြားပါဝင်နေတာဖြစ်ပါတယ်။ပီတာအနေနဲ့အမတ်ရာဂိုင်နုံ380လောက်ကသူ့ကိုထောက်ခံပေးမှသူ့အနေနဲ့ဝန်ကြီးချုပ်ဖြစ်မှရမှာဖြစ်ပါတယ်။အခုလိုသူ့ကိုမထောက်ခံဘူးလို့ပြောလာတော့ပီတာအနေနဲ့အကြက်တဲတစ်ခုဆက်ရောက်သွားတာပဲဖြစ်ပါတယ်။တနေ့ကထိုင်းနိုင်ငံရဲ့ဘုရင်မင်းမြတ်ကထိုင်းလွတ်တော်ကိုစတင်ဖွင့်ပေးခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်ပွာယူကလည်းဝန်ကြီးချုပ်ရုံငန်းကနေထွက်သွားရှာပြီးဖြစ်ပါတယ်။ပီတာအနေနဲ့ကတော့အရရဟာရေကန်အသက်ကြာတဲ့ဖြစ်နေပါပြီ။ထိုင်းအောက်လွတ်တော်မှာဆိုရင်တော့လွတ်တော်အုပ်ထာနေရာတည်တည်ကိုပါတီရှစ်ပါတီပူးတွဲခေါင်းဆောင်တွေကတချို့ကခွဲဝေယူလိုက်ပြီးဖြစ်ပါတယ်။ဒီဥက္ကဋ္ဌနေရာတွေကိုတော့အဓိကအနိုင်ရထားတဲ့ရှူထိုင်းပါတီနဲ့ Move Forward Party တို့ကအသီးသီးယူထားတဲ့အခြေအနေမှာရှိနေပါတယ်။အားလုံးကပီတာကိုပဲဝန်ကြီးချုပ်အဖြစ်ဝိုင်းထောက်ခံရမယ့်အနေအထားမှာအထက်လွှတ်တော်အမတ်တွေကအခုလိုမျိုးစကားထွက်လာတာပါ။အထက်လွှတ်တော်အမတ်တို့ကဘရင်ကိုစော်ကောင်းမှုကိုတားမြစ်ထားတဲ့ဥပဒေကိုပြင်ဆင်ဖို့ဆိုင်းပြင်းထားခြင်းနဲ့ Move Forward Party MFP ရဲ့နိုင်ငံခြားရေးမူဝါဒပေါ်စွန့်ရင်တဲ့အတွက် MFP ပါတီကောင်းဆောင်ပင်တာလီဂျာရက်ကိုဝန်ကြီးချုပ်အသေးဖြစ်ထောက်ခံပေးပေးမှာမဟုတ်ဘူးလို့ပြောပါတယ်။မူလကပီတာကိုထောက်ခံပေးဖို့ဂရုပြုထားပေမဲ့ဘရင်ကိုစော်ကားရင်အပြစ်ပေးမဲ့ဥပဒေပုံမှန်112ကိုပြောင်းလဲမဲ့ပါတီရဲ့ယက်တီချက်ကြောင့်စိတ်ပြောင်းသွားပုံရပါတယ်။ MFP ကတော့ဒီဥပဒေကိုပြင်ဆင်ဖို့ဖိအားပေးဖို့ကိုဆုံးဖြတ်ထားပါတယ်။ဒီကအကြောင်းကတော့သူကပုံမှန်112နဲ့ဘရင်စနစ်ကိုပြုပြင်ပြောင်းလဲဖို့ကြိုးစားနေတာဗျ။နိုင်ငံခြားရေးမှာ MFP ရဲ့ယက်တီချက်ကလည်းတိုင်းပြည်အတွက်အန္တရာယ်ရှိနေတယ်။ထိုင်းဟာနိုင်ငံတိုင်းနဲ့ချစ်ကြည်ပါလေ။ဒီကလေးပီတာသာအာဏာရလာရင်တော့နိုင်ငံခြားရေး policy ကအင်အားကြီးနိုင်ငံတစ်ခုတည်းပေါ်မှာတိတ်နှစ်တဲ့ပုံစံကိုပြောင်းသွားမှာပြလို့အထက်လွှတ်တော်မှပရာဗန်ကွန်မီကပြောပါတယ်။အင်အားကြီးနိုင်ငံတစ်ခုဆိုတာကတော့ American ကိုယဉ်ညွှန်းနေတာဖြစ်ပါတယ်။အဲ့တော့ပရာဗန်ကရှင်းနေပြောကတင်းတင်းလာတဲ့ပန်ချောလာကိုကိုကာပြီး MFP ဟာစီးနင်းခံဘေးစနစ်ကိုဖယ်ရှားဖို့စူးစမ်းနေတယ်လို့ဆွဆွဲခံထားရကြောင်းရှင်းနေချုပ်ယုံကပြောပါတယ်။အရင်ရှင်းကပုံမှန်112နဲ့ပတ်သက်တဲ့ MFP ရဲ့မူဝါဒဟာဖွဲ့စည်းပုံကိုချိုးဖောက်ရာရောက်တယ်လို့ပြောပါလေ။တွတ်တော်သတင်းရင်းမြစ်တွေအရအထက်လွှတ်တော်အမတ်24ရောက်ကိုဇူလိုင်17ရက်နေ့မှာကျင်းပဖို့စီစဉ်ထားတဲ့ပူးတွဲလွှတ်တော်မှာပီတာကိုမဲပေးမပေးမေးမြန်းထားတယ်ဆိုပါလေ။အဲ့ဒီလွှတ်တော်အမတ်များထဲမှာမူလကမဲပေးမယ်လို့ပြောထားတဲ့အမတ်24ရောက်ပါဝင်ပါတယ်။ဇူလိုင်6ရက်နေ့စတန်မှာအထက်လွှတ်တော်အမတ်10ရောက်ကပုံမှန်112ကိုပြင်ဆင်တဲ့စီမံကိန်းကိုလက်ညှိုးထိုးနေကြပြီးအမတ်9ရောက်ကတော့အောက်လွှတ်တော်ဆုံးဖြတ်ချက်နဲ့ညီပီတာကိုမဲပေးမယ်လို့ပြောပါလေ။တခြား၉ယောက်ကတော့မဲပေးမယ်လို့ကြောင့်မှဆုံးဖြတ်မယ်လို့ပြောပေမဲ့၂ယောက်ကတော့မှတ်ချက်ပေးဖို့ငြင်းဆန်ထားပါလေ။